မင်္ဂလာပါရှင်2024ခုနှစ်မလာစနေနေ့တွင်မူလဝတ္တနှင့်ဇလဝေဒသတင်းများကိုနေပြီးတော့မူလဝတ္တနှင့်ဇလဝေဒညချမှုစည်းဌာနမှထုတ်ပြန်ကြေညာပါမယ်ရှင်။လွန်ခဲ့တဲ့20ရက်နေ့တွင်ကဖြစ်ပေါ်ခဲ့တဲ့နေ့ပူချိန်အခြေအနေများမှာကချင်ပြည်နယ်မှာမလာရဲ့ပုံမှန်ပူချိန်ထက်၄ဒီဂရီဆက်စီယံနဲ့ချင်းပြည်နယ်နေပြီးတော့ရှမ်းပြည်နယ်တောင်ပိုင်းအရှေ့ပိုင်းနဲ့တနင်္လာရီတိုင်းဒေသကြီးတို့မှာမလာရဲ့ပုံမှန်ပူချိန်တို့ထက်2ဒီဂရီဆက်စီယံပိုခဲ့ကကျန်းတိုင်းဒေသကြီးနဲ့ပြည်နယ်များမှာမလာရဲ့ပုံမှန်ပူချိန်ခန့်သာရှိခဲ့ပါတယ်။မြို့အလိုက်ထူးခြားတဲ့နေ့ပူချိန်အခြေအနေများမှာချောင်းမြို့နဲ့တောင်တွင်းကြီးမြို့တို့မှာ40ဒီဂရီဆက်စီယံစီနဲ့ရမဲသိန်းမြို့တကြဲဦးလေကြောင်းမိုးလီဝတ်တာနေပြီးတော့ဇရသီတီမြို့နဲ့ပြင်မနာမြို့အောင်လန်းမြို့စင်ပြူချင်းမြို့တောင်ဝမြို့ရွှေချင်းမြို့ညောင်လေးပင်မြို့ခရမ်းမြို့နဲ့မြောက်ပြည်မြို့တို့မှာ39ဒီဂရီဆက်စီယက်စီတို့ဖြစ်ကြပါရယ်ဒီကနေ့နေ့လဲတနားရွယ်ချင်းမိုးလေဝသကြိုးတို့မှာဖန်ရရှိတဲ့ပုံအရာကပ်ပလီပင်လယ်ပင်နဲ့မင်္ဂလာပင်လယ်အော်တို့မှာတိမ်နေငယ်မှာတိမ်သေးသေးဖြစ်ထွန်းနေပါရယ်မြန်မာနိုင်ငံပေါ်မှာကတော့မြန်မာနိုင်ငံမြောက်ပိုင်းနဲ့တောင်ပိုင်းဒေသတွေမှာတိမ်နေငယ်မှာတိမ်သေးသေးဖြစ်ထွန်းနေပြီးကျန်ဒေသတွေမှာတိမ်နေငယ်ဖြစ်ထွန်းနေတာကိုတွေ့ရပါရယ်ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြပုံအရာမြန်မာနိုင်ငံအရှေ့ပိုင်းဒေသတွေမှာလေပြင်းလျှော်နေနေတာကိုတွေ့ရပါတယ်။အခုဆက်လက်ပြီးဘင်္ဂလားပင်လယ်အော်ခြေနေများကိုတင်ပြပါမယ်ရှင်။ဘင်္ဂလားပင်လယ်အော်ခြေနေကတော့ကပလီပင်လယ်ပင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာတိမ်နေငယ်မှာတိမ်တင်တင်ဖြစ်ထွန်းနေပါတယ်။မြန်မာပင်လယ်ပင်မှာလှိုင်းနေငယ်မှာလှိုင်းအတင်တင်ရှိပါမယ်။လှိုင်းမြန်မာမြမကန်ယူနယ်တစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပင်တို့မှာ3ဘေမှာ6ဘေကန်ရှိနိုင်ပါတယ်။မနှက်ပြမနှက်ဒီခံမှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်နဲ့တနင်္သာရီနေသားကြီးတို့မှာနေရာကွက်ကြားမွေးနေငယ်တချုံရှောင်းနိုင်ပြီးစကိုင်းနယ်ဒေသကြီးရဲ့ထပ်ပိုင်းကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာတိမ်တင်တင်ဖြစ်ထွန်းကရခိုင်ပြည်နယ်ချင်းပြည်နယ်မကွေတိုင်းဒေသကြီးစကိုင်းနယ်ဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးနေပြည်တော်ရှမ်းပြည်နယ်ကယားပြည်နယ်ပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးနဲ့အေရဝတီတိုင်းဒေသကြီးတို့မှာအများအပြားသိရပါမယ်အခုဆက်လက်ပြီးမနက်ဖြန်အတွက်တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများအလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလဗေဒကမ္ဘာကြီးများကိုတင်ပြပါမယ်ရှငနေပြည်တော်နဲ့နေတော်ရဲ့တမနက်ပြမနက်တီမိုးလေဝသအခြေအနေခန့်မှန်းချက်မှာအများအပြားသိရပါမယ်။အမြင့်ဆုံးမူချိန်မှာ38ဒီဂရီဆက်စီယံ69ဒီဂရီဖာရန်ဟိုက်နဲ့အနည်းဆုံးမူချိန်မှာ27ဒီဂရီဆက်စီယံ
90 degree Fahrenheit ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်ဤတဝိုင်းအတွက်မနက်ဖြန်မနက်တီမိုးလေဝသအခြေအနေခန့်မှန်းကြပါလိမ့်။အများအပြားသိရပါမယ်။အမြင့်ဆုံးမူချိန်မှာ38 degree Celsius 100 degree Fahrenheit နဲ့အနည်းဆုံးမူချိန်မှာ20 degree Celsius 68 degree Fahrenheit ရှိနိုင်ပါတယ်။မန္တလေးမြို့နယ်ဤတဝိုင်းအတွက်မနက်ဖြန်မနက်တီမိုးလေဝသအခြေအနေခန့်မှန်းကြပါလိမ့်။အများအပြားသိရပါမယ်။အမြင့်ဆုံးမူချိန်မှာ38 degree Celsius 100 degree Fahrenheit နဲ့အနည်းဆုံးမူချိန်မှာ23 degree Celsius 83 degree Fahrenheit ရှိနိုင်ပါတယ်။နောက်နေ့အတွက်ခန့်မှန်းချက်များအနေနဲ့ကတော့နေပြည်တော်စကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးနဲ့မကွေးတိုင်းဒေသကြီးတို့မှာနေပူချိန်များအနည်းငယ်တိုးလာနိုင်ပါတယ်။ရင်းနှီးမြစ်တရီပေးချက်ချင်းတွင်မြေဟာဒီကနေ့မြန်မာစံတော်ချိန်12:30နာရီချိန်တိုင်းထွက်ချက်အရာမုံရွာမြို့မှာ104စင်တီမီတာသို့ရောက်ရှိနေပါတယ်။အဆိုပါမြေဟာနောက်ငါးရက်အတွင်းရင်းမျိုးရဲ့ရင်းနေသတိပေးမှန်း100စင်တီမီတာသို့ရောက်ရှိနိုင်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မိုးလွင်းတဲ့နေ့ချင်းတို့ပြင်းနေမိုးလေဝသနဲ့ဇလဗေဒသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြကျမ်းမာချမ်းသာကြပါစေရှင်။